ော်မူဝေးတိုင်းစလင်းမြုပ်နယ်အော်လိပင်အုပ်စု6ပင်ညုံရွာနေတိုင်းပါလဲပြောရင်နာမည်တော့ဝေးရှုလို့ခေါ်ပါတယ်ကျွန်တော်လုပ်ငန်းစားတော့တာတောင်းသူပါခင်ဗျအဲကျွန်တော်တို့6ပင်ပေါင်လေးပင်ရေတိုက်စားမှုတောင်ကိုခန့်ဒီပေါ်ပေါက်လာတဲ့ဂျုံတွေကိုကျွန်တော်လုပ်ငန်းစားတော့ပါတယ်ကျွန်တော်တို့ဒီမြင်သူအေယာဝရီမြေမြင်သူကျွန်းပေါ်မှာလုပ်ငန်းစားတော့ပါဒီ2004ခုနှစ်ကတော့ဓမ္မဥရာလုပ်ငန်းစားတော့လက်ကအခုဆိုရင်တော့9နှစ်ခန့်80ရှိသွားပြီခင်ဗျအဲတော့အဲ့တောင်သူဥယျာဉ်ကတော့ကျွန်တော်တို့ပေါက်လေးပင်နဲ့6မယ်ဆိုတောင်သူဥယျာဉ်ပေါင်း300ကျော်ရှိပါတယ်။စင်မြေမှုရှိပါဘူးခင်ဗျ။အဲ့ဘာလို့စင်မြေရလဲဆိုတော့ကျွန်တော်တို့ကပေါက်လေးပင်ရော6ပင်ရောရေချရောလက်ပံဥယျာဉ်ဆင်ပေါ်ရောအုတ်ချုပ်နေတဲ့အုတ်ချုပ်ရင်မူလက်ပံဥယျာဉ်သာဖြစ်တဲ့ဥက္ကဋ္ဌဥက္ကမောင်ဆုံးအာကို2010မှာကျွန်တော်တို့ဒီဒီတိုင်းစည်းရင်းနဲ့ကျွန်တော်တို့မရပူပေါင်းပြီးတော့အဲ6ပင်ပေါက်လေးပင်အိုင်ဆိုင်နဲ့ကွင်းပေါ်ကို25အေကာလောက်ကျိုးကျော်ရောက်ရှိလာလို့ကျွန်တော်တို့အဆင်ပြေဖြစ်တာကျွန်တော်တို့ပေါ်လေးပင်ဒီ6ပင်ရွာရဲ့ကျွန်တော်တို့ကွင်းထဲကိုလက်ပံဦးရွာသားဥက္ကဋ္ဌဥက္ကမောင်ထုံးကအမြဲတမ်းစီးနေတယ်ကျွန်တော်တိုင်းတာဆွဲသွားလို့25အေကာလောက်မှာသွားပါတယ်ခင်ဗျအခုကျွန်တော်တို့ဒီ25အေကာလောက်ကိုနင်းလာဆုံးရှုံးသွားတော့ကျွန်တော်တို့အခုကတော့ဒါစိုက်ပျိုးရသေးရောကျွန်တော်တို့ပဲစိုက်ပျိုးနေရပါခင်ဗျအဲကျွန်တော်တို့တောင်သူမှာရောတောင်သူဆိုတာဒီဒီကျုံကိုပဲရောဒါအမိပြုလောက်ပဲစားတော့ပါလားပါဒီ25ကတော့ပါတော့ကျွန်တော်တို့မှာကြတော့ဟိုစာဝန်ကြီးတို့ကျမကြီးတို့ပညာကြီးတို့ဟိုဒါတွေတိအောင်အဲတိပါဆုံးရှုံးမှုတွေဖြစ်ပေါ်လာတယ်အဲကျွန်တော်ဒီနိုင်ငံတော်သမ္မတကြီးတွေတိအောင်ပေါ့လေကျွန်တော်တို့ဒီ6ပင်ရွာနဲ့ပေါက်လေးပင်ရွာဟိုကျွန်တော်ခန်းမြေနူးကျွန်းနဲ့ပတ်သက်လို့ခန်းရတဲ့အတွက်ရောသမ္မကြကြနဲ့ကျွန်တော်လောက်ကန်ပြည့်စည်ခြင်းပါတယ်သူတို့လည်းဒီကျွန်တော်လက်ပေါင်းရသားဖြစ်တဲ့ဥက္ကဋ္ဌဥက္ကမောင်ထွန်းနဲ့ဉာဏ်စည်ဖြစ်တဲ့ဥက္ကမောင်ထွေးတို့မမမကန်လောက်ဒီအတွက်သူတို့လည်းထိုက်တန်တဲ့အပြစ်ကိုအေးအေးယူပေးပါလို့ကျွန်တော်တို့ကဒီ6ပင်ရွာနဲ့ပေါလိရွာသူတောင်သူများကနေပြီးတော့ပြောကြားခြင်းပါတယ်